59ချိန်မြောက်စီးကိန်းပြိုင်ပွဲကြီးမှာပိုက်ကျော်ချင်းပြိုင်ပွဲရဲ့လျှောက်တွဲပွဲစဉ်များဖြစ်တဲ့အမျိုးသားအမျိုးသမီးဘိုလ်လူပွဲကိုဩဂတ်စ25ရက်နေ့ကကျင်းပပြုလုပ်ခဲ့ပြီးမြန်မာအမျိုးသမီးပိုက်ကျော်ချင်းအသင်းကရွှေတဆိပ်စုအမျိုးသားပိုက်ကျော်ချင်းအသင်းကငွေတဆိပ်စုကိုအသီးသီးရရှိခဲ့ကြပါတယ်။မြန်မာအမျိုးသမီးပိုက်ကျော်ချင်းအသင်းဟာအဖွင့်ပွဲစဉ်မှာအင်ဒိုနီးရှားကိုရှုံးနိမ့်ခဲ့ပေမဲ့လာအိုအသင်း၊မလေးရှားအသင်းနဲ့ BNN အသင်းတို့ကိုနှစ်ပွဲပြည့်စုံတဲ့အနိုင်ရရှိခဲ့တာကြောင့်ရမှတ်6မှတ်နဲ့ပိုဆွဲခဲ့တာဖြစ်ပါတယ်။29th SEA Games Kuala Lumpur champion for Sepak Takraw Women's Squadron, Myanmar!မြန်မာအမျိုးသားပိုက်ကျော်ချင်းအသင်းဟာဘိုလ်လူပွဲမှာချိုင်းအသင်းကိုရှုံးနိမ့်ခဲ့တာကြောင့်ငွေတဆိပ်စုကိုသာရရှိခဲ့တာဖြစ်ပါတယ်မြန်မာနိုင်ငံအတွက်ရွှေတဆိပ်စုနဲ့ငွေတဆိပ်စုတို့ကိုစုခူးပေးနိုင်ခဲ့တဲ့မြန်မာနိုင်ငံပိုက်ကျော်ချင်းအဖွဲ့အား11 Broadcasting နဲ့100 Plus မိသားစုတို့မှနိုင်လဲစွာဂုဏ်ယူဝမ်းမြောက်ကြောင်း Congratulations Team မြန်မာရုပ်သံအစီအစဉ်မှတစ်ဆင့်တင်ဆက်ပေးလိုက်ပါရရှင်။